အားလုံးပဲမင်္ဂလာပါ TK Traveling Blog မှာပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်အခုရောက်ရှိနေတဲ့ဖရားကတော့ရန်ကုန်မြို့မရန်ကုန်မြို့နယ်9ရပ်ကွက်ဆွေတော်လမ်းမကြီးပေါ်မှာတည်ရှိတဲ့နာဂလိုင်ကူအောင်ချမ်းသာတောင်းပြည့်သမိုင်းဝင်ဈေးတော်မြတ်ကြီးပဲဖြစ်ပါတယ်အဲဒီတော့ကျွန်တော်တို့ဈေးတော်မြတ်ထဲမှာရှိတဲ့ဖရားတွေကိုတွားဖူးရအောင်ကျွန်တော်လည်းတူလိုက်ခဲ့လိုက်နော်ဒါကတော့ဈေးဒီတော်တဲကိုဝင်လာလို့ရှိရင်ပထမဆုံးမြင်ရမယ့်နေရာလေးပဲဖြစ်ပါတယ်ဒီဈေးဒီတော်ရဲ့ဒီဝင်းထဲမှာတစ်ပင်နေနဲ့အုပ်ဆိုင်ပြီးတော့အရန်ကိုတာယာတဲ့နေရာလေးပါတော်တော်လေးအေးချမ်းတယ်ဒီငှက်တန်နေရာစတောအုပ်ထဲရောက်နေတဲ့အတန်မျိုးဖြစ်နေပြီးတော့ဒီမှာဈေးဒီတော်ရဲ့ဒီဝင်ချင်းအပေါက်ဝါနာမှာဒီမှာရေဦးစင်လေးလုပ်ပြီးထားရေဦးစင်ရဲ့ပုံစံကလည်းဟိုတစ်သားပုံစံကိုကြောက်နေလောက်ထားတဲ့ဟာလေးပါတော်တော်မိုက်တယ်အဲ့ဒီတော့ကျွန်တော်တို့ဈေးဒီတော်တဲကိုသွားဖူးအောင်နော်ကျွန်တော်အခုသွားမဲ့နေရာကတော့ဒီနာဂလိုင်ကူရဲ့နာဂလိုင်ကူဈေးဒီတော်ဖျားဝင်းထဲမှာရှိတဲ့ဒီကျောင်းဆောင်တစ်ခုပဲဖြစ်ပါတယ်ဒီကျောင်းဆောင်ကတော့ကလေးဝဆရာတော်ကြီးမူလကလေးဝဆရာတော်ကြီးရဲ့လက်ထက်ပြီးတော့နောက်ဒုတိယမြောက်ဆရာတော်လက်ထက်မှာဆောက်လုပ်ခဲ့တဲ့သုံးတက်ကျောင်းဆောင်ပဲဖြစ်ပါတယ်ဒီသုံးတက်ကျောင်းဆောင်ထဲမှာမြင်ကြီးတက်မှာကျွန်တော်တို့ဒီရှေးဟောင်းစင်ထုတော်တွေရှိမယ်ပြီးတော့ဒီရေစံကျွန်းနဲ့ထုလုပ်ထားတဲ့စင်ထုတော်တွေလည်းရှိပါတယ်ဒီကျောင်းဆောင်ရဲ့မြေညီတက်မှာကကျွန်တော်တို့မင်္ဂလာပွဲတွေအလှပွဲတွေလည်းဒီမှာလုပ်လို့ရအောင်စီစဉ်ပေးထားတယ်ပြီးတော့ဒီတီလာပေးတရားတွေလည်းဒီကျောင်းဆောင်ရဲ့မြေညီတက်မှာပဲလုပ်တဲ့နေရာပဲဖြစ်ပါတယ်ကျွန်တော်တို့အဲ့နေရာကိုသွားကြည့်ရအောင်ကျွန်တော်တို့လိုက်ခဲ့လိုက်နော်ဒီကျောင်းဆောင်ကဒီသုံးတက်ကျောင်းဆောင်ရဲ့မြင်ရတဲ့ခမ်းမကတော့ကျွန်တော်ခုနကပြောခဲ့သလိုပဲဒီမှာမင်္ဂလာပွဲတွေမွေးနေ့ပွဲတွေဒီမှာလာပြီးကျင်းပလို့လည်းရတယ်ပြီးတော့ခါကြီးရက်ကြီးတွေမှာလည်းဆရာတော်တွေကဒီမှာသီလပေးတရားတွေချီးမြှင့်တဲ့နေရာပဲဖြစ်ပါတယ်ဒီသုံးတက်ကျောင်းဆောင်ကဒါဒုတိယမြောက်တိုက်အုပ်ဆရာတော်ကြီးကလေးဝဆရာတော်ကြီးရဲ့လက်ထက်မှာဆောက်လုပ်ခဲ့တဲ့ကျောင်းဆောင်ပဲဖြစ်ပါတယ်
ပြီးတော့ဒီဒုတိယမြောက်ဆရာတော်ကြီးရဲ့လက်ထက်မှာဒီဒုတိယမြောက်ဆရာတော်ကြီးကိုနိုင်ငံတော်ကချီးမြှင့်ထားတဲ့စုတစိတ်တွေဘွဲ့တစိတ်တွေလည်းဒီမှာပြပေးထားပါတယ်ပြီးတော့ဒါကတော့ဒီဆရာတော်ကြီးကဗိတိကနှစ်ပုံခွဲကိုအောင်ခဲ့တဲ့ဆရာတော်ကြီးပဲဖြစ်ပါတယ်ဒီမှာတော့ဒီပေစာပရပိုက်စာတွေလည်းဒီမှာဒီဆရာတော်ကြီးအသုံးပြုခဲ့တဲ့ပေစာပရပိုက်စာတွေကိုလည်းဒီမှာပြပေးထားပါတယ်မန်ဗီတို့နဲ့ထည့်ပြပေးထားပါတယ်ပြီးတော့ဒါဆရာတော်ကြီးလက်ထက်မှာရခဲ့တဲ့စုတစိတ်တွေဒီမှာဓာတ်ပုံတွေလည်းဒီမှာပြပေးထားတယ်ပြီးတော့ဒီဘုရားခန်းထဲမှာလည်းကျွန်တော်ခုနကပြောခဲ့သလိုရေစံကျွန်းနဲ့ထုလုပ်ထားတဲ့ဒီစင်းထုတော်တွေလည်းရှိပါတယ်ကျွန်တော်တို့အထဲထဲကိုတော့ဖို့အောင်ဒါလည်းဆရာတော်ကြီးလက်ထက်မှာဒီဒုတိယမြောက်ဆရာတော်ကြီးလက်ထက်မှာထုလုပ်ခဲ့တဲ့စင်းထုတော်တွေပဲဖြစ်ပါတယ်စင်းထုတော်တွေကတကယ်ကိုတက်ပယ်ပြီးတော့တကယ်ကိုလက်ရလဲတကယ်မြောက်တဲ့စင်းထုတော်တွေပဲဖြစ်ပါတယ်ဒီမှာဆိုရင်ဒါငကယုံဖျားစင်းထုတော်တွေပြီးလို့ရှိရင်ဒီမှာဒါကတော့ရေစံကျွန်းနဲ့ထုလုပ်ထားတဲ့စင်းထုတော်တွေဖြစ်ပါတယ်ဒီဘက်မှာလည်းစင်းထုတော်တွေလည်းဖူးလို့ရပါတယ်ဒီမှာလျှောင်းတော်မူနဲ့တကယ်ရှေးဟောင်းလက်ရတွေပဲဖြစ်ပါတယ်ဒါကတော့ဇေဒီတော်တွေကိုစပြီးတော့သွားတဲ့ဇောင်းတန်းလေးပဲဖြစ်ပါတယ်ဒီကျွန်တော်ခုနကကျွန်တော်စပြီးတော့စကားပြောခဲ့တဲ့နေရာလေးကတော့တောင်ဘက်မုတ်အပေါက်ဝလေးပဲဖြစ်ပါတယ်ဒီတောင်ဘက်မုတ်ပေါက်ဝင်လာခြင်းညာဘက်ကိုချိုးရင်လည်းကားပါကင်နေရှိပါတယ်ကျွန်တော်တို့အခုဒီဇောင်းတန်းကတော့ဒီနာဂလှိုင်ကိုဇေဒီတော်တွေကိုသွားနေတဲ့ဇောင်းတန်းနေရာပဲဖြစ်ပါတယ်ဒါကတော့တောင်ဘက်မုတ်ဇောင်းတန်းမှာကျွန်တော်တို့ဒီနာဂလှိုင်ကိုဇေဒီတော်မြက်ကတမိုင်းချောင်းကိုကျွန်တော်တို့မေးဖို့အတွက်ကိုဒီနာဂလှိုင်ကိုဇေဒီတော်ကြီးကိုပြန်လဲပြုပြင်မုံမှန်တဲ့အချိန်မှာစပြီးတော့ပါဝင်ခဲ့တဲ့ကလေးဝဆရာတော်ဖရာကြီးရဲ့မြီးအရင်ဖြစ်တဲ့ကျွန်တော်တို့ဒီဖရာရဲ့အကျိုးတော်ဆောင်ဖွဲ့ထဲမှာလည်းပါတဲ့အဘဦးကျော်လှိုင်ကိုကျွန်တော်တို့သွားမေးရအောင်ကျွန်တော်နဲ့အတူလိုက်ခဲ့လိုက်နော်ဒီအဘဦးကျော်လှိုင်ကိုဒီဖရာရဲ့တမိုင်းချောင်းတွေကိုသူကပို့ပြီးတော့ဒီမှာငယ်လေးတွေကနေလာခဲ့တယ်ဆိုတော့ဒီဖရာရဲ့တမိုင်းချောင်းတွေကိုသူကပို့ပြီးသိလိမ့်မယ်လို့ထင်ပါတယ်အဲဒီတော့ကျွန်တော်တို့အထဲထဲမှာအဘကိုတော့တွေ့ပြီးမေးရအောင်နော်ဒီနေရာလေးကိုကြည့်ရတာတကယ်တောအုပ်လေးနဲ့ဝါးပင်တွေနဲ့တစ်ပင်ကြီးတွေနဲ့တကယ်အုပ်ဆိုင်နေဇေဒီတော်ရဲ့ဝင်းတစ်ခုလုံးကလေဒီကျွန်တော်တို့ဇောင်းတန်းတစ်လျှောက်မှာဒီဝါးပင်လေးတွေနဲ့တကယ်ကိုတိတ်ရိပ်ဝါးရိပ်နဲ့တော်တော်အေးအေးချမ်းချမ်းနေရာလေးပဲဖြစ်ပါတယ်ဒီနေရာလေးကတော်တော်လေးတာယာပြီးအေးနေတယ်တကယ်ကိုတောထဲရောက်နေသလိုအေးစိတ်နေအဲ့လိုအရသာကိုခံစားရတယ်ပြီးတော့ဒီကျွန်တော်တို့ဒီနာဂလှိုင်ကိုဖျားဖြစ်တဲ့အတွက်ကြောင့်ဒီဖျားရဲ့ဝင်ချင်းဒီမုတ်အပေါဝါနာလေးမှာဒီမှာငကားရုပ်တွေနဲ့ဒီမှာပေါ့တခြားဖျားတွေဆိုလို့ရှိရင်တို့မီးချောင်းရုပ်တွေချင်းသေးရုပ်တွေနဲ့ထားတယ်ဒီမှာတော့ငကားရုပ်တွေနဲ့ဒီမှာပူဇော်ထားတာပဲဖြစ်ပါတယ်ဗာမင်္ဂလာပါမင်္ဂလာပါဗျမင်္ဂလာပါဟုတ်ဒါကတော့ကျွန်တော်ခုနကပြောတဲ့ကလေးဝဆရာတော်ကြီးရဲ့မြီးလေးဖြစ်တယ်ဒီဖျားမှာလည်းရှိအကျိုးတော်ဆောင်မှာလည်းတာဝန်ယူပြီးတော့အဘကဦးစီးဦးဆောင်လုပ်ပေးနေအဘပဲဖြစ်ပါတယ်အဘကိုကျွန်တော်တို့ကဒီနာဂလှိုင်ကူဇေဒီတော်ရဲ့အကြောင်းလေးကိုမေးကျင်တာပါဟုတ်ပါပြီဟုတ်အဲ့တော့ပထမဆုံးဟုတ်ဒီကုန်းတော်ကနာဂလှိုင်ကူလို့ခေါ်တဲ့အကြောင်းလေးကိုပြောအောင်လေဟုတ်ကဲ့ပါနော်ဘာဖြစ်လဲဆိုတော့ဒါကလေးဝဆရာတော်ဘုရားကြီးကတက်ရှိထင်ရှားရှိတုန်းနဲ့ပူဇော်ထားတဲ့ပါရဇေဒီတော်ပါပါရဇေဒီတော်ကနော်ဒီငကားရွှေငကားကြီးတို့ကတော့နောက်မှသက်ဆိုင်ရာပုံကိုယ်တွေကအိမ်မက်အရာနဲ့လှူဒန်းထားကြတာဖြစ်ပါတယ်အဲ့တော့နာဂတရာကယဟန္တာကိုလည်းဟောတယ်ငကားဆိုတဲ့အဓိပ္ပာယ်ကိုလည်းဟောတယ်အဲ့တော့
ဒီဘုရားကြီးကိုတည်တဲ့အချိန်မှာအဖိုးကလေးဝဆရာတော်ကြီးကပထမဆုံးတွေ့တဲ့အဖေကြီးဥအောင်ချမ်းသာကိုချိမြောက်တဲ့အနေနဲ့သီရိမင်္ဂလာအောင်ချမ်းသာဇေဒီဆိုပြီးတော့ဘွဲ့တော်ပေးတယ်ဒါပေမဲ့အများစုကပတ်ဝန်းကျင်မှာခဏအထိတွင်တာကနာဂလိုက်ကိုဘုရားလို့ပဲတွင်တယ်အဲ့ဒါဘာကြောင့်လဲဆိုတော့ဒီဘုရားကြီးကိုစတင်တွေ့တဲ့အချိန်ကမြေကြီးမှာမြေညှိတူးကြတဲ့အချိန်တော့အုတ်ခွက်တွေမှာပါလာတယ်ဣမတနာဂလေနဇေဒီယတ္တာဆိုပြီးတော့ပါဠိလိုအောက်မှာရေးထားတယ်ဘုရားတကာကထေပိလာဆိုစတင်ပြီးတော့တွေ့ရှိခဲ့တာကတော့ဒီအကြမ်းမြင်ရတဲ့ထွက်ရပေါက်ဖေကြီးဦးအောင်ချမ်းသာဆိုအလုံးသိကြအဲ့တရက်တော့ရောင်ကြီးတော့လွတ်တာဒီတော်ကြီးတဲ့အနေအယောင်တွေဖြားပြီးတော့ညဘက်အဖေကြီးတရားထိုင်တဲ့အချိန်မှာရောင်ကြီးတော့လွတ်တာတွေ့တော့ဒီနေရာဟာရှေးဖျားဟောင်းရှိတာသိကြတယ်ဆိုပြီးတော့သူ့ဒီမြမစေတထေးကြီးတွေကိုဖေကြီးဦးအောင်ချမ်းသာပြောတာအဖေကြီးဦးအောင်ချမ်းသာကဒီဖျားကတော့ကျုပ်တယ်လို့လည်းမပြီးသေးဘူးဗျာကျုပ်မရှိပြီးတဲ့နောက်ကိုရသေးတစ်ပါးရောက်လိုက်အောင်မယ်အဲ့ဒီရသေးလက်ထက်မှာလည်းဘုရားကမပြီးသေးဘူးဗျာဟိုးတနင်္ဂနွေအရက်ကကလားအဆက်အနွယ်ရှိတဲ့ဘုန်းကြီးလေးတစ်ပါးလာလိုက်မယ်သူတဲတဲ့အခါကျမှမင်းတို့ဘုရားကြီးကပြီးမှာဗျာဒီဘုရားကြီးပြီးသွားပြီဆိုရင်လည်းဘုရားကြီးရဲ့ပတ်ဝန်းကျင်မှာမင်းတို့ဟောဒီမြို့ကြီးဖြစ်အောင်မှာဗျာအဲ့ဒီလိုမျိုးအဖေကြီးအောင်ချမ်းသာကမင်းတို့ငါပြောတာမယုံရင်စာရေးမှတ်ထားအဲ့လိုပြောလို့နော်အဲ့ဒါဖေးဦးကြီးဘူးဦးတင်မောင်ဦးမောင်မောင်ဆိုတော့အဲ့တိုင်းမှတ်ခဲ့ကြဒါသူတို့ပြန်ပြောတဲ့အတွက်ဆရာတော်ကြီးကိုပြန်လျှောက်လို့ဒါဘာတို့ကလည်းပြန်သိရဗမာလို1311ခုအဲ့ဒီလောက်မှာမင်းရစာတီးကတိသဘာဒီဘိုးဘိုးကြီးရောက်တဲ့အချိန်တို့ထွက်ရပေါက်ဆရာတော်ဘုရားကြီးရေကန်းစင်တော်ဆရာတော်ဘုရားကြီးကအောင်မြေဘောဓိလာဆိုင်တယ်နောက်တော့ဖုံဘုရားကြီးဘိုးဘောက်စိန်ကမဟာမြတ်မုနီကြီးကိုလာပြီးတော့ကြီးသွန်းမဟာမြတ်မုနီကြီးကိုလာပြီးတော့တိသဘာဒီဘိုးဘိုးကြီးနဲ့တွဲပြီးအောင်ဓာတ်ပနဲ့ဆိုင်သွားတယ်တိသဘာဒီဘိုးဘိုးကြီးခဏမချခင်6လလောက်အလိုကြတော့မှတိသဘာဒီဘိုးဘိုးကြီးစီကိုအဖိုးကရောက်လာအဖိုးကလေးကဆရာတော်နားမှာထားတဲ့တောက်ရီအိုးကသူကနေတိုင်းရေဖြည့်တရက်တော့ရေတွေကမလျော့ပဲနဲ့အပေါ်ကိုမောက်ပြီးတော့ရှံကြရေတွေရှံတော့မှအဲ့ဒီသစ္စာဝါဒီဘိုးဘိုးကြီးကကြွလာကဲရေနဲ့ကြာနဲ့တင့်ပြီမောင်ပစင်းဒီဘုရားကြီးကိုတည်ရမယ်ဟိုနားမှာကြောင်းဆောက်ဆိုပြီးတော့သစ္စာဝါဒီဘိုးဘိုးကြီးအဲ့ဒီအရှိဘက်နားလေးကိုကလေးဝဆရာတော်ကြီးကိုကြောင်းဆောက်ခိုင်းတော့ဒီနာဂလိုက်ကိုဘုရားကြီးကမောင်ပစင်းတာဝန်ဘာပြောလဲဆိုအလူကမထွက်ရနောင်လာသားမြေတို့မပင်ပန်းအောင်အခိုင်ခံဆုံးတည်ရမယ်အဲ့ဒီလိုပြောတော့တညတော့ဒီဝိပုစင်ကျင်တဲ့အဘာကြီးကလာပြီးတော့ရှောက်တပည့်တော်တို့အရှင်ဘုရားကိုစောင့်နေတာပါအရှင်ဘုရားဒီဘုရားကိုတည်ပါမကြခင်တပည့်တော်သမီးလေးတွေလွတ်လိုက်ပါမယ်ဘုရားပနဲ့ရိုက်ဖို့လိုအပ်တာရှိရင်လည်းဆရာတော်အမိန့်ရှိပါဆိုပြီးတော့အဲ့ဒီပုဂ္ဂိုလ်ကလာလျှောက်တယ်လာလျှောက်ပြီးတဲ့ခါကျတော့မကြခင်သမီးလေး9ယောက်ကရွှေသားပနဲ့18ချောင်းငွေသားပနဲ့18ချောင်းအချိန်ချိန်ကြည့်လိုက်တော့ဒီဟာတကယ်ရွှေစစ်ငွေစစ်ပနဲ့36ချောင်းကိုလာပြီးတော့ကလေးဝဆရာတော်ကြီးကိုလာလှူသွားတယ်ဒါနဲ့အဖိုးကလေးဝဆရာတော်ကြီးကပနဲ့တွေလာရတော့ဒါဆိုငါဒီဘုရားကိုတည်ရတော့မယ်ဆိုပြီးတော့ရက်ရွေးပြီးတော့1318ခုဗမာလိုတစောင်းမုံလာပြီးနေည7နာရီ45မှာအဲ့ဒီရွှေပနဲ့ငွေပနဲ့နဲ့ပနဲ့ချပြီးတော့ဒီဘုရားကြီးကိုစတင်တဲတဲ့အဖိုးကလေးဝါကဘုရားကြီးကိုအဖေကြီးဦးအောင်ချမ်းသာရဲ့နာမည်ကိုတမိုင်းတင်တဲ့အနေနဲ့သီရိမင်္ဂလာအောင်ချမ်းသာဇီရီတော်ဘာနာဂလိုင်ဆိုတဲ့နာမည်ကလည်းရှိတယ်လူတွေသိတာကနာဂလိုင်ကူဖျားကုန်းမြေဒီလိုပဲအခုတော့နောက်ပိုင်းကအဲ့လိုပဲသိကြကလေးဝတော်ရကြောက်တိုင်
အဲ့လိုပဲတွင်မူလနာမည်တွင်သွားတာပေါ့မူလနာမည်တွင်သွားတာ အဲ့ဆိုရင်အဘကျွန်တော်တို့အထဲလေးကိုတော့တစ်ချက်လောက်တော့ကြည့်ရအောင် အေးကြည့်ပါကြည့်ပါ အဘဒါကဒီကျွန်တော်တို့ဇေဒီတော်ရဲ့အောက်ခြေပေါ့နော် ဟုတ်တယ်ဈေးရောအောက်ခြေဒါအပြင်ဒါအပြင်လှိုင်ပေါ့အာယုံငံလို့ခေါ်တယ် ဟောအာယုံက အခုဒီမြင်နေရတဲ့ဒါအတွင်းဒါအတွင်းလှိုင်ပေါ့ အတွင်းလှိုင်ဟုတ်ပြီ အဲ့မှာထူးခြားတာတစ်ခုဗာပြောဦးမယ် ဟုတ်ပါ ဒီဘုရားကြီးအထက်ကဒီဇေဒီတော်ကြီးတည်ပြီးတော့ဒီအတွင်းလှိုင်ကိုဘယ်လောက်အကျယ်ယူရမလဲပေါ့နော် ဟုတ်ပါ အဲ့ဒီလိုမျိုးလုပ်နေတဲ့အချိန်မှာဒီတခါတွေရောအဲ့ချိန်တော့အမိုးတွေပါမရှိသေးဘူးပေါ့ ဟုတ်ပါ အဲ့ဒီအချိန်မှာဒီကောင်းငင်ကနေပြီးတော့ဒီတလန်လောက်ရှိတဲ့ ဟုတ် ဒီဝါလုံးတစ်လုံးကျလာ ဝလုံးတစ်လုံးနော် ဟောဝပြန်ပေါ့ကောင်းငင်သူကသူအလိုလိုကျလာ ဟော အဲ့ဒါနဲ့ကြမှာဖိုးဆရာကလေးဝဆရာတော်ကဟဲ့ပြန်အဲ့ဒီဝါလုံးကိုယူပြီးတော့တိုက်လိုက်စေအဲ့ဒီဟာရဲ့ပေးတဲ့အတိုင်းနဲ့ဒီအတွင်းလိုင်ကိုလှုပ်လိုက်တာတဲ့ အဲ့တော့ဒီဝလုံးရဲ့ဒီအကျယ်နဲ့ ဟုတ်တယ် အဲ့ဒီဥပရှောက်လန်းအကျယ်ကို ရှောက်လန်းအကျယ်ရှောက်လန်းအကျယ်ကိုအတွင်းလိုင် ဒီစီရရောပါ ဒီစီကဟိုရှိတယ် ဟုတ် ဖိုးဆရာတော်ကြီးကစီရယ် ဟုတ် ထိုးစီရယ် ဟုတ် မောင်းရယ် ဟုတ် ဆရာတော်ကြီးကဟိုးအလဲမှာတားတို့တွေ့ပြီးတဲ့ဟိုငါရဆောင်ရှိတယ်အခုဓာတ်တော်ပြလိုက်လေ ဟုတ်ဟုတ် အဲ့ဒါမြမစာမှာက ဟုတ် နော်နောင်တိုင်းရဲ့တဒူဒူနဲ့ ဟုတ် ရွှေဘဟိုစီတန်ဟိန်းနဲ့ ဟုတ် အေးပြီကွဲလေးဆိုတဲ့တပေါင်ရှိတယ်ဒါကြောင့်ဒီဟာကိုစီတီးတော့မယ်မောင်းတီးတော့မယ်ဆိုအရင်မတီးလို့မရအောင်အော်နှောင်းဆိုတာကထိုးစီလို့ခေါ်တာတော့ဒီလိုအဝိုင်းနဲ့ကြီးစီအဝိုင်းအပြားလဲတဲ့ဟာမဟုတ်ဘူးကြီးစီအဝိုင်းကိုနှောင်းဆိုပြီးတော့လိုက်ရအဲ့နှောင်းပြီးတာနဲ့ဒါကိုဒိုင်းဆိုပြီးစီတော့တီးပြီးတော့မှမောင်းကဒူဒါမြန်မာဘဟုစီတီးတဲ့အချက်တိုင်းဒါကြောင့်စာရေးတော့လေနောင်တိုင်းရဲ့တဒူဒူနဲ့ရွှေဘဟုစီတန်ဟိန်းနဲ့အေးပြီကွယ်လေငိမ့်ပြီကွယ်လေဆို အဲ့တော့ဟိုကြီးစီလေးနှောင်းတီးပြီးတော့မှဒါဒူ ထူ ဒူပြီးတော့မှ ဒါဒိုင်း ဟောဒိုင်း ပြီးမှဒူမောင်း မောင်း အဲ့ဒါရှေ့နော်မြန်မာရဲ့မောင်းစီကြီး အဘဒီစင်းထုတော်တွေကဒီကျွန်တော်တို့ဟိုရှေးဖျားတွေလားဒါမှမဟုတ်နှစ်ပေါင်းဘယ်လောက်မှပြန်တဲတာလဲ ဒါဒီဖျားကြီးတည်ပြီးတဲ့အချိန်နဲ့ပြန်ပြီးနှစ်ပေါင်း80ဝန်းကျင်ပေါ့တိုင် ဟော80 နော်ပထမကျောက်စင်းတို့ကျောက်စင်းတို့ကနေပြီးတော့ပထမဒီပလင်တကယ်ကလည်းနာဂလိုင်ကူဆိုတဲ့အတိုင်း ဟုတ်ကဲ့ တဘာဝကြအောင်ကလေးဝဆရာတော်ကြီးကဒီတိုင်းငကားတကယ်နဲ့လုပ်တယ်ထူးခြားတာကပြန်ဘိတုကဆရာတွေရဲ့စွမ်းရည်လည်းပါတာပေါ့လေ ဟုတ်ကဲ့ ပလင်ငကားပလင်ဆိုပေမဲ့တစ်ခုနဲ့တစ်ခုမှာငကားတွေရဲ့နေပုံ idea တွေကမတူကြအောင် ဟုတ် အဲ့လိုကြွားချပြီးတော့ ဟုတ် လုပ်တယ် ဟုတ် စောစောကပြောခဲ့တယ်လို့ဒီဟာဒါမူလဖဏတ်ပေါ့နော် ဟုတ် မူလဖဏတ်က36တောင် 36တောင် အတောင်နေနဲ့ ဇေဒီတော်ရဲ့မူလပနတ် ဟုတ်တယ်ဒါဖဏတ်တော်လို့ခေါ်တာပေါ့ဒါပထမပြည့်စံပေါ့အဲ့ဒီဘဝမှာလိုင်ကူဖြစ်အောင် ဒါကိုတို့လွတ်လေနော်အဲ့လိုဒါအစားသွတ်မိုးနောက်ကြမှာဒုတိယဆရာတော်ရဲ့လက်ထက်ကြတော့မှအခုလိုကွန်ကရစ်နဲ့နော်ဒီမှန်ခန်းနေနဲ့ပြန်ပြင်လိုက်နော် အဘဒီဇေဒီထဲမှာရှိတဲ့ဖျားတွေကဒီအရက်လေးမျက်နှာမှာဒီအရက်တစ်မျက်နှာစီဖျားဘယ်နှစု ခုနှစ်စုစီထားတယ်တာ ဟော9စု အဲ့ဒါမှခုနှစ်လေးလီ28တို့မြန်မာနိုင်ငံအနေနဲ့နှစ်ချိတ်ရှစ်စုပူဇော်ပဲဆိုတာအန်ဒီရကင်းမယ်ဘေးရန်ခတ်သိမ်းကင်းမယ်နောက်ပြီးတော့တို့တနင်္ဂနွေရစာရေးလိုက်တနင်္ဂနွေတနင်္လာအင်္ဂါဗုဒ္ဓဥစနေနော်ကြာသပတေးတောက်ကြယာဟုဆိုယာဟုကိုတာထားတနင်္ဂနွေကနေစနေအထိက9နှစ်သားသမီး ဟုတ်ကဲ့ပါ အဲ့ဒီ9နှစ်သားသမီးဆိုတော့ဒီဘုရားကြီး28စုကလည်းအံ့ဩဖွယ်ကောင်းတာကတနင်္ဂနွေနေ့မှာမွေးဖွားတဲ့ဘုရားက4စုပဲအဲ့တော့တို့ကတနင်္ဂနွေကနေစနေရောက်9ခုဆိုတော့4ခုနဲ့လီက28တနင်္ဂနွေသားဘုရား4စုတနင်္လာသားဘုရား4စုဒီလောက်28စုထဲမှာအင်္ဂါသားစသည်အပြင်တဘာဝကတစုစီတနေ့စီပုံတယ်ဆိုတာမရှိဘူးအဲ့ထူးခြားချက်ဒါကြောင့်တို့ဗုဒ္ဓဘာသာထုံးကားတဲ့မြန်မာနိုင်ငံမှာနှစ်ကျိတ်ရှစ်စုဆိုတဲ့ပူဇော်မှုကိုဟိုအင်းဝခေနော်ညောင်ရမ်းခေအင်းဝခေတွေကစပြီးတော့ဒီနှစ်ကျိတ်ရှစ်စုပူဇော်မှုကိုဆရာတော်ဘုရားကြီးတွေက
ရရွာမြို့ရွာတိုင်းပြည်ဘေးရန်ကင်းနိုင်ရဲ့ဆိုပြီးတော့ခုနှစ်ရက်လုံးပါတာပေါ့နော်အဲ့တော့ခုနှစ်ရက်သားသမီးလုံးပါတဲ့အတွက်ဒီနေ့အထိတို့ရက်ွက်တွေထဲမှာလည်းဒီလိုပဲတစ်နေ့တစ်ခါဆိုသလိုနှစ်ကြိမ်ရစ်သူပွဲတွေပြင်ပါအဲ့နှစ်ကြိမ်ရစ်သူဟုတ်ကဲ့ဒါကြတော့ဟောပေါ့မုဒ္ဒရာပြောင်းတာပေါ့နော်မုဒ္ဒရာအဲ့ကြောင့်ဟုတ်တယ်ဘုရားတဆူနဲ့တဆူရဲ့လက်အနေထားတွေဟုတ်တယ်ပြီးတော့အခုလို့ဒါတွေကဟိုဟာနဲ့ပြောမယ်ဆိုရင်ဟုတ်ဇဗုပရိမင်းချုပ်ခန်းလို့မဟာမြတ်မုနီလို့လေဟုတ်မကိုင်းမကိုင်းနဲ့ဆက်လွဲနဲ့မင်းဟောမင်းသားနဲ့ဒါရာဇတက်ကိုယူတာပေါ့ပြောရရင်တော့အဲ့လိုယူပြီးတော့အလောင်းတော်နတ်သားနော်အဲ့ဒီလိုမျိုးရာဇတက်ကိုယူပြီးတော့ဒီဘက်မျက်နှာမှာအဲ့ဒါရှိတယ်အဲ့ဒါဟိုကျွန်တော်တို့ဟိုဘက်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့သင်္ကန်းနဲ့ဟုတ်တယ်ဒီဘက်ကဘုရားတွေမှာကြတော့ဒီဟိုဘောဒီမင်းမင်းစားဟုတ်တယ်မင်းမင်းစားပုံစံအဲ့ဒါဆိုတော့ဗာဒီဟာကအရက်လေးမျက်နှာကိုတစ်မျက်နှာခုနှစ်စုနဲ့28စုဘုရားတွေကိုကြည့်ရတာတော်တော်တက်ပယ်တာကဒီဘေးလိုက်ဒီလိုတောက်လျှောက်တစ်စောင်းကြည့်လိုက်ရင်ဒီနဂါးဒီပလင်တကယ်တွေမှာရှိတဲ့နဂါးတွေကတကယ်ကိုရုပ်ကြွပြီးတော့လေတကယ်ကိုအသက်ဝင်အားကြောင့်တော့တဆုနဲ့တဆုမှာနဂါးတွေရဲ့နေပုံနေဟန်ဟုတ်ပါလေးတွေကမတိမတာလေးတွေပြောင်းတယ်တိချာကြည့်မှာပြုံးကလေးကြည့်ရင်တော့တူသလိုလိုထင်ရမတူဘူးဒါကြတော့ဒါ body you နော်ဒါကြတော့ဓမ္မစကြာမုဒ္ဒရာဒီလိုမုဒ္ဒရာလေးလည်းပါအောင်မုဒ္ဒရာ28မျိုး28မျိုးထဲမှာအကုန်လုံးတော့မပါဘူးပေါ့တာရဲ့နော်ဒါဘူမိဖတ်တာနော်ဓမ္မစက်ကအဲ့ဒီလိုဟာလေးတွေပေါ့ဟုတ်ကဲ့အဘဒီပြီးတော့ဒီဖျားကဒီကလေးဝဆရာတော်ကြီးလက်ထပ်ကြမှာဟုတ်တယ်တဲ့တာဟုတ်တယ်စင်နုတော်ရလည်းကလေးဝဆရာတော်ကြီးလက်ထက်ဒီဖျားကြီးကိုတည်ပြီးတော့မကြခင်တော့ဟိုဟာပေါ့တဘိုးရဲဆိုပြီးတော့တဝါချိုပြီးတော့အဲ့ဒီနည်းနည်းပွင့်လင်းရာဒီလောက်ကစပြီးနောက်နှစ်ပေါ့လေတန်တယ်တော့ဒီဘာလို့ရောက်တဲ့အချိန်ဟာဒီကုန်းကိုရောက်တဲ့အချိန်ဟာဒီပတ်လည်မှာကအကုန်ထီကယုံတော်ကြီးပဲတာအဲ့အရာတွေကတို့ကိုရင်ဘဝနဲ့ဘာလို့ကမိုးရင်းရောက်ရင်မျက်ပေါက်ရတာထီကယုံအရန်ပေါ်တယ်အဲ့လိုရှင်းခဲ့ရအဲ့ပတ်လည်နောက်ကြမှာပတ်လည်မှာအဆောက်အဦတွေပါတွေဖြစ်လာဒီမှာတရားထိုင်တာတို့ရတယ်ကောင်းကောင်းရတယ်အေးစေးစေးအေးချမ်းဟုတ်တယ်အခုတော့လူသွားလဲနေတဲ့အခါကျတော့အများကြီးလဲအခုဟိုအဋိဌာန်သမားတွေလည်းလာပါတယ်ဟုတ်ကဲ့ပါနော်အဋိဌာန်တွေလာအခုပဲဟိုသူအဋိဌာန်ကိုအဋိဌာန်အော်ပွဲတွေလာလှူဘာတွေလုပ်နော်အဲ့လိုမျိုးဟိုဟာဖြစ်ပါတယ်ဘုရားစင်းလို့လည်းတော်တက်ပဲဟုတ်တယ်ရှိလိုက်ရဟုတ်တယ်ဟုတ်အဲ့ဆိုမှကျွန်တော်တို့တခြားနေရာလေးတွေကောင်းပါပြီဟုတ်ပါအဘဒီကျောင်းဆောင်ကြတော့ဒါဒီကျောင်းဆောင်ကြတော့ဟိုအရင်ခေတ်တည်းကဒါဘာလို့ငယ်တည်းကဘာလို့လဲဆိုအဲ့ဒီခေတ်ကသူပြတစ်ချက်မှာ8ပေတစ်ချက်မှာ8ချက်ခွဲပဲရှိအဲ့မှာအလှရှင်တစ်ချက်ဆိုဘာလို့ငယ်တုန်းကကိုယ်တိုင်ရေးထားတဲ့စာရီတော့အခုတည်းရှိသေးသူတစ်ချက်ကိုအလှရှင်နဲ့အဲ့လိုလုပ်ပြီးတော့မိုးတာဒီဘေးကတော့ဆရာတော်နောက်ဆရာတော်ကြမှာချဲ့လိုက်လေဒီဝိပဿနာတရားစခန်းလုပ်တော့အဲ့လိုချဲ့လိုက်ဒါလည်းဟိုဒီစောင်းအားကြတော့ဒီဘာအတွက်ဆောက်ခဲ့တဲ့စောင်းဒါဟိုဓမ္မယုံပေါ့ဓမ္မယုံဒီကဓမ္မယုံနဲ့ဒီဖျားနဲ့အဲ့ဒါဖွင့်ပွဲလောက်တာမကြသေးကာမင်းကြီးတွေကတောင်းဆိုလို့သူတို့ဒုတိယ5ပါးနဲ့ပျော်ပွဲပေးပါဆိုလို့အဲ့တော့မုံလာဆန်းကဘာလို့ကဒီဘက်ကဟိုဟာကအဲ့ဒါရှင်ဘွားဂௌဒကံအဲ့ဒီကိုဆက်သွားဟုတ်ကဲ့နော်အဘရပါဖြည်းဖြည်းရပါရအဘဒါရှင်ဝဂုဒ္ဒဟုတ်တယ်ရှင်ဝဂုဒ္ဒကံဆိုပြီးတော့အဲ့ဒါတည်လိုက်တာဟုတ်ပါဟိုဒီကံကြီးကဟိုတုန်းကဒီထဲမှာအကျွေခိကပေါ့ဟုတ်ပတ်လန်းကိုတင်မော်လေးပြေးတယ်တမတ်ထဲလိုက်ရင်တင်မော်လေးကအိုးဆွဲပြီးတော့ပတ်ချလဲအလူငွေပေါ့ချော်ကြတဲ့ဟာလဲအောက်မှာမြင်ရတာပေါ့လေအဲ့ဒါငုံတော့အဲ့ဒီလိုမျိုးလောက်တာဒါဥပဂုဒ္ဒရဟန္တာတော့မြတ်ဘုရားကြီးဘာကံကတော့တော်တော်တည်တည်ချာချာဟုတ်တယ်ကြားတွေနဲ့တသက်ဟုတ်တယ်အထဲမှာငါးလည်းအကြီးဒါပြန်မွေးထားတာအခုမြင်နေရတာအဲ့ပါအဘဘာငါးလဲဒါဟိုငရဲနော်ငရဲမွေးတာဟုတ်တယ်ဒီကံကြီးစတင်လောက်တာအဘ15နှစ်သားလောက်ထဲဆိုတော့အနည်း50ကျော်တယ်50ကျော်နော်အနည်း50ကျော်60ဝန်းကျင်ရှိနေဟုတ်ကဲ့ဟုတ်ကြာပြီဟုတ်ပါအဲ့ဆိုရင်အဘခုနပြောခဲ့တဲ့စီတော်နေရာလေးတွေဟုတ်တယ်
နော်သွားကြည့်အောင်နော်ဟုတ်ပါရဲ့ အဘဒါကမဟာမြတ်မုနီ ဟုတ်တယ်မဟာမြတ်မုနိဘွားတော်ကြီးထွေအပေါက်ဘဘိုးပေါက်စိန်ဖုံပြားကြီးဘိုးပေါက်စိန် ဟုတ် နဲ့ခုနှစ်သားသမီးတွေသစ္စာဝါဒီဘိုးဘိုးကြီးရှိစဉ်ပေါ့နော် ဟုတ်ကဲ့ ပြီးတော့မှဒီဘုရားကြီးကိုတည်ပြီးတာကဏ္ဍကုတီကြီးကနောက်မှဘုံဘုရားကြီးရဲ့တပည့်တွေကအသစ်ပြန်ဆောက်ရုပ်ဘွားတော်ကြီးကတော့ပထမမူလအတိုင်းပါပဲဆွလွယ်တော်တွေမကြိုက်တော်တွေအဲ့ဒီတက်ဆင်ပြီးပြန်ပြုတ်ပြင်ထားတာပြုတ်ပြင်ထား ဘာဒါမန္တလေးက ဟုတ်တယ် မဟာမြတ်မုနီရဲ့ပုံစံတူပဲနော် ဟုတ်တယ်ဟုတ်တယ်ဘာနဲ့သွားဆင်လဲဆိုတော့အခုဇလွန်ပြည်တော်ပြန်လဲဆင်တယ်နောက်ပိုင်းတော့ဒါရှိလက်ရပေါ့လေခုနကပြောနှစ်ပေါင်း80ကျော် နှစ်ပေါင်း80 ဟုတ်တယ်နှစ်ပေါင်း80ကျော်ကနော်နှစ်ပေါင်း80ကျော်က ဘာဒီမီးတွေရတယ်ဒါဟိုးတော့ကမီး ဒါရှေးဟောင်း ရှင်းအောင်နော် ဒါရှေးဟောင်းမေးနေအခုတော့ခစ်တွေဆန်းပြီးတော့တစ်မျိုးတွေဖြစ်ကုန် ဟုတ်ပါ နော်အဲ့လိုဒါရှင်ဥပဂုတ်တ ရှင်ဝကုဒ္ဒ ဟုတ်တယ် ဒီဘက်ကရှင်သေဝီ ရှင်သေဝလိ ဟုတ်ဟုတ် အဲ့လိုထား ဟိုဘက်ကဒီ အဲ့ဒါ ကိုတော်အားကြတော့ ဖုံပြားကြီးဘိုးပေါက်စိန် ဩဒါဘူးပေါ့ရှင်ရဲ့ရုပ်တု ဟုတ်တယ်ဘိုးပေါက်စိန်ရဲ့ရုပ်တု အဘဒီလေကားလောက်ထားတာဒါရွှေသင်္ကန်းတွေပါ ရွှေသင်္ကန်းကတ်မယ်မျက်နှာတက်တော်ရေးပါညာကတ်ဖို့ရွှေသင်္ကန်းပါညာကတ်ဖို့ဒါအစ်မနစ်ဒီနေ့ဝါတွင်ကမှ ဩပါတယ် ဝါတွင်ကမှလောက်လိုက်တာဟုတ်တယ် ဒါတော့ဒီမျက်နှာတစ်တာတို့ ဘာတို့ဟုတ်တယ် ဘုရားက ဝေယဝိဆတွေပေါ့ဟုတ်တယ်အပြင်ကနေအသိန်းဖွဲ့ရလာပြီးတော့ပူဇော်ခြင်းလဲရတယ် ဩ အစီအစဉ်ပေးတယ်အလိုတွေကအစီအစဉ်ပေးတယ် တတ်ပဲတယ်နော် နားတယ်ဟုတ်ပြီအဲ့ဒါပြီးတော့အခုတို့ကျန်တာတို့ဖေကြီးဦးအောင်ချမ်းသာဒီကုန်းမှာပထမဆုံး ဟုတ် ဟိုပလင်ကြီးပြန်ရဖို့သာအတွက်ဒီဘုရားကြီးပြုပြင်ခင်နဲ့တည်သွားတဲ့ဘုရားကိုလိုက်သွားကြည့်အောင်နော် ဒါကဟော ဖေကြီးဦးအောင်ချမ်းသာ ဩဟုတ် ဒါပုံတော်နဲ့ဒီတက်ခံလေးကပြီးခဲ့တဲ့နှစ်ကမှစတာပေါ့နော် ဟုတ်ကဲ့ အရင်တော့ကတော့ဓာတ်ပုံပဲထားတာပေါ့ဒါဖေကြီးဦးအောင်ချမ်းသာဟိုဒီကုန်းတော်ကြီးကိုစတင်တွေ့ရှိခဲ့တဲ့ကျေးဇူးကိုဆက်တဲ့အနေနဲ့တာရီသမီးတွေမြေးတွေကဖေကြီးပုံတော်ထားပြီးတော့လှူတယ် ဘာခုနပြောတဲ့ဒီဇေဒီနာမည်ကဟို ပလင်ပြန်ရ ပြင်ပြန်ရဇေ ဟုတ်တယ်ဆုတောင်းပြည့်ဗုဒ္ဓတထောင်နော် ရပြည့်တယ် ပလင်ပြန်ရဒီဘုဒ္ဓဗမာပြည်ကနေပြီးတော့တိန်းသွားတဲ့တိဟာသနပလင်ကြီးပြန်ရလာအောင်လို့အဖေကြီးကဒီဓာတ်ဆင်ပြီးတော့ဒီကနေတဲ့ ဘာဒီဇေဒီတော်ထဲမှာဒီဘုရားဆင်းတုတော်တေးသေးလေးတွေထည့်ထားတာဆိုဘုရားဆင်းတုတော်ဘယ်နှစုလောက်ရှိလဲ အားလုံး1000တာ ဆင်းတုတော်1000 ရှင်းသူတော်1000 တော်တက်တယ် တက်မျက်နှာကို250အဲ့ဒါကြောင့်မလို့ဒါပထမဆုံးအဖေကြီးဦးအောင်ချမ်းသာဒီနာဂလိုင်ကုန်းမှာစတည်တဲ့ဇေဒီပါဒါအဖေကြီးဦးအောင်ချမ်းသာဒုတိယမြောက်ဒီကုန်းမှာ ဟုတ်ကဲ့ ဒီကုန်းမှာတည်ပါတယ် ဟုတ်ပါ လွတ်လပ်ရေးမရခင်ပေါ့နော် ဟုတ်ကဲ့ပါ 46လောက်49ဝန်းကျင်က ဟုတ်ပါ ဒီဟာကိုတို့ဗမာနိုင်ငံကြီးလွတ်လပ်ရေးရတော့မှမကြဘူးကွာဆိုပြီးတော့ကြဘူးဇေဒီဆိုပြီးတော့အဖေကြီးကတည်တယ်ကအစားတုန်းကဒီလောက်ကြီးတွေမဟုတ်ဘူးဒါတွေကပြန်ပြီးတော့လေ ဟုတ်ကဲ့ သူပဋ္ဌာန်းဆက်နဲ့သူရောက်လာပြီးတော့လှူပြရစီဆိုပြီးတော့အလူမခံရဘူးသူကနဲ့သူလာပြီးထီတော်ကြီးကိုလည်းအစ်စ်တင်းရောင်ရွှေသင်္ကန်းတွေကတ်အဲ့လို အဘဒါအဘကပြောခဲ့တယ်တစ္ဆဝါဒီ သစ္စာဝါဒီဘိုးဘိုးကြီးရဲ့ဒါခန္ဓာဝန်ခန္ဓာရုပ်ပေါ့နော် အဘဒါကတစ္ဆဝါဒီ သစ္စာဝါဒီဘိုးဘိုးဘိုးရသေးကြီးရဲ့ပုံတူပေါ့နော်သူကကြောင်တရားဘိုးဘိုးကြီးလို့လည်းခေါ်ကြတယ် ဩကြောင်တရား ဘာဖြစ်လို့လဲဆိုတော့ဘိုးဘိုးကြီးကကြောင်လေးတွေခွေးလေးတွေကိုအရန်ချစ်တယ်သစ္စာဝါဒီဂိုင်းဆိုတာတတ်တရှိတယ်လေ ဩတစ္ဆဝါ ဟုတ်ဒါသစ္စာဝါဒီဂိုင်းဘိုးဘိုးကြီးကဂိုင်းတော်ကျုပ်ဆိုတော့ဒီနေ့အထိဆက်သွယ်ရှိနေတဲ့ဟာတွေကလာပြီးတော့ဥတိုက်ကြ ဥတိုက်ကြ ဥတိုက်ကြ ဟုတ်ဟုတ် အဲ့လိုတိုက်ယူကြတယ်ပေါ့နော်ဟုတ်ပါပြီ ဘာဒါက ရေကန်းစင်တော် ဟုတ် ဆရာတော်ဘုရားကြီးရဲ့ပုံတော် ဟုတ်တယ် အစတော့ဒီညောင်မာထားမယ်ဒါအဆင်မပြေဘူး
ပူဇော်ရတာအဆင်မပြေလို့ဒါဒီဘက်မှာတီးတန့်ဓာတ်ခန်းလေးလိုလုပ်ပြီးတော့ပရိစိတ်ပါညာအတွက်လောက်ထားပြီ အော်ဒီလိုမျိုးဟိုတကားပုံစံမျိုးဖြစ် ဒီမှာနှစ်ပင်ကူးသွားတာဒါကိုညောင်တကား အောင်ညောင်းတကားနော် ဒိဋ္ဌာန်တွေပါတွေဒါတဲ့လူတွေကဒီယောက်ျားလေးတွေပေါ့နော်ဒီကနေတက်ပြီးတော့ဒါအဝင်ဟိုဘက်ကိုထွက်အဲ့လိုမျိုးဒိဋ္ဌာန်ယူနှစ်ပင်ကအပေါ်မှာတို့ကူးသွားပေါင်းပေးလိုက် အဲ့တော့အပင်ကကျွန်တော်တို့မြင်လို့ညောင်မင်းတွေကတို့ပင်စီကနေတို့ဖြတ်ဟုတ်တယ်သူကြတော့ အဲ့လိုအောက်ထဲကနေပြီးတော့အဲ့လိုလုပ်ပြီးအပေါ်မှာပူသွားဘောဒီညောင်နှန်းလောကီအောင်ခန်းဆိုပြီးတော့ဒါရေးထားထိတ်လောကီကိစ္စအတွက်အရာရာကိစ္စအောင်မြင်ဖို့ဒီမှာလာပြီးတော့အောင်မြင်နေဒီလိုထူးခြားတဲ့လက္ခဏာအဲ့လိုမိုးတွေနော်အဝင်ဝါမှာတခါတည်းဆုတ်လိုက်မိုးကြီးတွေနော်အဲ့လိုပွင့်တာအဲ့လိုဖြစ်ပြီးတဲ့ဒီနောက်ပိုင်းသာသနာဒီဘက်မှာအဲ့လိုမျိုးပွင့်လာတာပေါ့ အခုဒီခေါင်းလောင်းကကျွန်တော်တို့ဒီကလေးဝဆရာတော်ကြီးဘန်ကောက်မှာစေကူတာမှုခံယူနေတဲ့အချိန်မှာဆရာတော်ရဲ့စေဟိုပါပေါ့နော်ဟိုစေစွန်းတွေဝေယဝိဆတွေကိုလှုပ်ပေးနေတဲ့အဖွဲရနေပြီးတော့ဆရာတော်ကိုလှူခဲ့တဲ့ဆရာတော်အတွက်ရည်စူးပြီးလှူခဲ့တဲ့ခေါင်းလောင်းပဲဖြစ်ပါတယ်ဒီခေါင်းလောင်းကခြေပိတ်တာချင်း650ရှိတဲ့၄ချိန်ရှိတဲ့ခေါင်းလောင်းပဲဖြစ်ပါတယ်ဒီခေါင်းလောင်းရဲ့လက်ရာလည်းယူရီးယားကလက်ရာအတိုင်းပဲဒီမှာတွန်းလို့ပူဇော်ထားတာပဲဖြစ်ပါတယ်ပြီးတော့ဒီကျွန်တော်နောက်မှာမြင်နေရတဲ့ဒီဇေဒီတော်ကတော့ကျွန်တော်တို့ဒီဗုဒ္ဓဂါယာမှာရှိတဲ့မဟာဗောဓိဇေဒီတော်နဲ့ပုံတူတည်ထားတဲ့ဇေဒီတော်ပဲဖြစ်ပါတယ်ဒီဇေဒီတော်ကကျွန်တော်တို့အရင်မဟာဗောဓိဇေဒီတော်တွေဆိုလို့ရှိရင်အထဲထဲကိုဝင်သွားပြီးအထဲထဲမှာစင်တုတော်တွေကိုထားတယ်အထဲထဲမှာဖူးလို့ရတယ်အခုဒီမှာကတော့၄ဘက်၄လမ်းမှာဒီစင်တုတော်တွေကိုတည်ထားပြီးတော့အပြင်ကနေပြီးတော့ပတ်လန်းနဲ့ဖူးလို့ရအောင်လုပ်ထားတဲ့ဟာပဲဖြစ်ပါတယ်ဒီဇေဒီတော်ကိုတည်တာကတော့ဒီနာဂလိုင်ကူဇေဒီတော်မှာဒုတိယဆရာတော်ပေါ့နော်ဒုတိယဆရာတော်ကဒီမှာတည်ခဲ့တာဖြစ်ပါတယ်ဇေဒီတော်လေးရဲ့ပတ်ချလဲမှာလဲအပင်အနေနဲ့ဆိုတော့အုပ်ဆိုင်လေးနဲ့အရန်ကိုတာရတဲ့နေရာလေးပါဒီမှာပတိစိတ်တရားထိုင်တရားလာအားထုတ်လို့ကောင်းတဲ့နေရာလေးပဲဖြစ်ပါတယ်ပြီးတော့ဒီမှာဆိုလို့ရှိရင်လည်းဒီဖျားရှင်ကနေပြီးတော့တပည့်တန်ဃာတွေကိုတရားဟောနေတဲ့ပုံစံကိုဒီမှာပုံဖော်ထားတဲ့ဒီမှာရုပ်ထုတွေလည်းရှိတယ်စင်ထုတော်တွေလည်းဒီမှာထားတယ်ဒီပတ်ချလဲမှာလည်းအေးချမ်းချမ်းတန်ရှင်းရှင်းပဲဒီမှာလာပြီးတရားအားထုတ်လို့ကောင်းတဲ့နေရာလေးပဲဖြစ်ပါတယ်ပြီးတော့ကျွန်တော်တို့အခုသွားမယ့်နေရာကတော့မွေနဲ့ဖားနဲ့အတူနေခဲ့တဲ့လှိုင်ကူပဲဖြစ်ပါတယ်ဒီလှိုင်ကူကတော့ဒီလှိုင်ကူရဲ့နာမည်ကိုတော့ရမ်းပြေမန်းပြေအောင်မြေဆိုပြီးတော့ပေးထားတာပဲဖြစ်ပါတယ်ကျွန်တော်တို့အဲ့နေရာလေးကိုတစ်ချက်သွားကြည့်အောင်နော်ဒါကတော့ကျွန်တော်တို့နာဂလှိုင်ကူဖျားဝင်းထဲမှာရှိတဲ့ရံပြေမှန်ပြေအဓိဋ္ဌံအောင်မြေနေရာပဲဖြစ်ပါတယ်ဒီအောင်မြေနေရာကကလေးဝဆရာတော်ကြီးလက်ထက်တုန်းကဒီလှိုင်ကူထဲမှာဒီမွေနဲ့ဖားနဲ့9လလောက်ကိုအတူတူနေခဲ့တဲ့နေရာပဲဖြစ်ပါတယ်ဒီနေရာကိုရံပြေမှန်ပြေအဓိဋ္ဌံအောင်တဲ့နေရာအဖြစ်နဲ့ဒီလှိုင်ကူကိုသတ်မှတ်ပေးခဲ့တာဖြစ်ပါတယ်ဒီလှိုင်ကူကနေပြီးတော့လေကျွန်တော်တို့တခြားအပြင်ကိုထွက်ပေါက်တွေလည်းရှိပါတယ်အခုတော့ပိတ်ထားပြီလို့ပြောပါတယ်အဲ့တော့ကျွန်တော်တို့အထဲထဲကိုတစ်ချက်သွားကြည့်အောင်နော်ဒါကတော့ဒီလိုင်ကူတွေကိုဆင်းတဲ့ဒါဟိုပါပေါ့လှေကားလေးပေါ့နော်လှေကားလေးလုပ်ပေးထားတယ်တယောက်စာတော့ကောင်းကောင်းဆင်းလို့ရတယ်နည်းနည်းသတိထားပြီးတော့ဆင်းရမယ်နည်းနည်းဇောက်ကတော့နည်းနည်းနဲ့တယ်ဒီလှိုင်ကူကကျွန်တော်တို့ဒီအရင်တော့ဆိုဒီမှာမွေနဲ့ဖားနဲ့နေခဲ့တဲ့လှိုင်ကူနေရာလေးပဲဖြစ်ပါတယ်ဒီနေရာကိုရံပြေမှန်ပြေအောင်မြေဆိုပြီးတော့ပေးထားတဲ့နေရာလေးပဲဖြစ်ပါတယ်ဒီလှိုင်ကူကလည်းအရင်ကလေးဝဆရာတော်လက်ထက်တုန်းကဒီလှိုင်ကူကနေပြီးတော့ဒီဂူပေါက်တွေကနေပြီးတော့
အပြင်ကိုထွက်သွားလို့ရတဲ့ဂူပေါက်တွေဖြစ်ပါတယ်ဒီဆရာတော်လက်ထက်မှာပဲဒါကိုပြန်ပြီးပိတ်ခဲ့တာပါဒီမှာတော့အခုတော့ဒီမှာတရားလာအားထုတ်ပြီးတရားထိုင်လို့ကောင်းတဲ့နေရာလေးပဲဖြစ်ပါတယ်ဒီမှာတရားထိုင်နေကြတဲ့လူတွေလည်းရှိပါတယ်အဲ့ဒီတော့ကျွန်တော်တို့နောက်တစ်နေရာကိုတစ်ချက်လောက်တော့ကြည့်အောင်နော်ဦးစင်ဒီဝင်းရလေဒီနာဂလိုင်ကိုဇီရီတော်ရဲ့ဒါမြောက်ဖက်ပေါ့နော်မြောက်ဖက်မှာရှိတယ်နော်ဟောင်းကျတော့စီတော့မြတ်ကြီးပြီးတော့ဒီဘက်ကမြောက်ဖက်ချမ်းတက္ကနာကိုတည်ထားတာပေါ့ဩတတ္တဌာနဒါတတ္တဌာနလည်းဒီမှာလာဖူးလို့ရတာပေါ့နော်ဖူးလို့ရတယ်တင်ပါတယ်ဗျဟိုဦးစင်ဒီဇောင်းနှန်းကကြတော့ဒါဘာဟိုရည်ညွှန်းပြီးတော့တည်တာလည်းမသိဒါလားတင်ပါဗျဒါတတိယစင်ကမတတ္တဟဒါတတ္တဌာနဩတတ္တဌာနရဲ့ဟောက်ပဲဒီမှာပြပြထားတာပေါ့နော်ပုံပြထားတာဟာနော်တင်ပါဦးစင်ဒီဇေဒီတော်ကနာကမဟိတ်တိသစ္စာရှင်ဆိုပြီးတော့ရေးထားတယ်နော်ဒါလည်းတမိုင်းဝင်ဖျားပဲလားဒါအဲ့ဒီဒါဟိုဘက်မှာကဒေါခင်ယူမေလို့တည်ထားခဲ့တာလေတင်ပါအဲ့ဒါထုံးမြူဇေဒီပေါ့လေတင်ပါဗျာတချို့ဘွဲတော်မရှိတော့လွမ်းဇေဒီလို့လည်းခေါ်ကြတာပေါ့တင်ပါဗျာထုံးမြူဇေဒီတည်ထားတာအကုန်လုံးကဟိုပြုတ်ပြမဲ့လူတွေမရှိတော့လေတင်ပါဗျာရင်းကြီးတွေဘာတွေနဲ့အကုန်လုံးဟောင်းပြီးအဲ့လိုမျိုးဖြစ်နေတာလေတင်ပါဗျာနောက်ကျတော့ဒီကဦးဇင်းတို့သာသနာ့ယူဖွဲ့ကိုတော်မတော်တွေကအကုန်လုံးစုပေါင်းပြီးလုပ်နေကြတော့ဒီကရော်မင်တိုက်ကအမတော်မမင်းစိတ်မမင်းတိုင်ကဘလို့တီးတန့်ပေါ့လေတင်ပါလူချင်းနဲ့ဒီနေ့ဆိုတော့ပြန်လဲလူတန်းပေးတာတင်ပါဗျာအခုထုံးမြူစေတီရပြီးတော့ရွှေသင်္ကန်းဖြစ်သွားပြီလေတင်ပါဗျာဟိုစားဒီကြွေပြားတွေဆိုလို့ရှိရင်လည်းအစ်စ်ခင်းပေးထားတယ်ဒီနဂါးနှစ်ကောင်ထုတ်ပေးထားတယ်နောက်တော့ဒီမအူးလေးပေါ့တင်ပါဗျာဒီနာဂမိတ်သစ္စာရှိစေတီတော်စူတော်မြင့်စေတီတော်ဆိုတာကအရင်ဘွဲ့နာမည်မရှိသေးဘူးတင်ပါခုဟလာလူရှင်တွေဒီရွှေသင်္ကန်းကတ်တဲ့လူရှင်တွေဖြစ်တဲ့အမတော်မမင်းစိတ်မမင်းသိန်းကိုပေးထားတာတင်ပါတင်ပါဒီဟိုဦးစင်းပြောတဲ့ဒီနာဂမဟိတိတစ္ဆာရှင်ဖရာရဲ့မူလတဲကာကတော့ဒီရုပ်ရှင်မင်းသမီးဒေါခင်ယူမေပေါ့ဒေါခင်ယူမေတဲခဲ့တယ်ဖရာနော်တင်ပါဗျာဦးကျော်ဗလဲဒေါခင်ယူမေသူ့မျိုးသားတဲခဲ့တဲ့ဖရာကမှကြာဦးစီကြာဦးဟိုဘက်ကကြာဦးစီတွေကတော့ဟိုခုနအဘရှင်းပြထားသလိုပဲနော်တင်ပါဦးစင်းကဘွဲနာမည်လေးရောဗျာဦးဝိမလားနော်တင်ပါကျေးဇူးတင်ပါတယ်ဖရာအခုလို့ရှင်းပြပြီနော်တင်ပါကျွန်တော်တို့အခုသွားမှာကတော့ဒီကလေးဝဆရာတော်ကြီးတည်ခဲ့တဲ့ရွှေဒဂုံဘုရားနဲ့ပုံစံတူဇေဒီတော်လေးကိုသွားဖူးမှာဖြစ်ပါတယ်ဒါကတော့ကလေးဝဆရာတော်ကြီးတည်ခဲ့တဲ့ဘုရားပဲဖြစ်ပါတယ်ဒီဘုရားကိုသွားတဲ့အပဝနာမှာတော့ကြားနှစ်ကောင်ရုပ်ထုရှိပါတယ်ဇေဒီတော်ရဲ့ဒီဇေဒီတော်ဝင်းရဲ့ဘယ်နေရာမှာပဲဖြစ်ဖြစ်အပင်အနေနဲ့အုပ်ဆိုင်ပြီးတကယ်တာယာတဲ့နေရာလေးပါဒါရန်ကုန်မြို့ထဲမှာဒီလိုအေးချမ်းပြီးတာယာတဲ့နေရာလေးအခုဒီဇေဒီတော်ဝင်းထဲရောက်မှကျွန်တော်တို့ဒီမှာအပင်တော်တော်များများနဲ့ပြန်တွေ့ရတဲ့နေရာလေးပဲဖြစ်ပါတယ်ဒီဇေဒီတော်ရဲ့နာမည်ကတော့လောကအတရဖူအောင်တော်မူဆိုတဲ့ဇေဒီတော်ပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ကလေးဝဆရာတော်ဘုရားကြီးရဲ့တပည့်လည်းဖြစ်တဲ့ဒီဒုတိယမြောက်ဆရာတော်ဗဒ္ဒနာဇာဂရဘိဝန္တရဲ့ဒါရုပ်ကလတ်တော်ထားတဲ့စံကြောင်းတော်ပဲဖြစ်ပါတယ်ကျွန်တော်တို့ဒီစံကြောင်းတော်ရဲ့ဘေးနားမှာကကျွန်တော်တို့ကလေးဝဆရာတော်ကြီးရဲ့ရုပ်ကလတ်တော်ကိုဌာပနာထည့်ထားတဲ့ဇေဒီလေးရှိပါတယ်ကျွန်တော်တို့ထဲထဲကိုတောက်ဖူးအောင်နော်ဒါကတော့ဒီကလေးဝဆရာတော်ကြီးရဲ့ရုပ်ကလတ်တော်ကိုဒီမှာဌာပနာဖြစ်ထည့်ထားတဲ့ဇေဒီတော်ပဲဖြစ်ပါတယ်ဒီဇေဒီတော်ကြီးကိုဝင်လိုက်တာနဲ့ဒီမှာတိုင်လုံးနေဒီဖရာရဲ့ဇေဒီရဲ့ပတ်ချလဲမှာလဲဒီနဂါးရုပ်တွေနဲ့ဒီမှာပူဇော်ထားတယ်အလှဆင်ထားတယ်ဖြစ်ပါတယ်ဒီဇေဒီတော်ကလည်းနှစ်ပေါင်း60နဲ့အထက်ရှိတဲ့ဇေဒီတော်ကြီးပဲဖြစ်ပါတယ်ဒီမှာလဲတရားထိုင်တာတို့ဒီအဓိဋ္ဌံပြုဆူတောင်းတာတွေဒီမှာလုပ်လို့ရပါတယ်အဓိဋ္ဌံအောင်တဲ့ဇေဒီတော်နေရာလေးပဲဖြစ်ပါတယ်
ဇီဒီတော်ရဲ့ပတ်ချလဲမှာဖျားဆင်းနူတော်လေးတွေနဲ့ဇီဒီတော်ရဲ့ပတ်ချလဲမှာပူဇော်ထားပါတယ်ပြီးတော့ဒီဇီဒီရဲ့ပုံစံကလည်းတခြားဇီဒီတော်တွေရဲ့ပုံစံနဲ့မတူဘဲနဲ့ပုံစံတစ်မျိုးနဲ့ပူဇော်ထားတဲ့ဇီဒီတော်လေးပဲဖြစ်ပါတယ်နဂါးရုပ်တွေကလည်းတကယ်ကိုအသက်ဝင်တဲ့နဂါးရုပ်တွေနဲ့တကယ်ဟိုပုံဖော်ထားတဲ့လက်ရလည်းတကယ်မြောက်တဲ့နဂါးရုပ်တွေပဲဖြစ်ပါတယ်ပြီးတော့ဒီဇေဒီတော်ရဲ့ဒီအရှိနာလေးမှာကဒီဗရာဝိဇာအင်းဝိဇာဆေးဝိဇာဆိုတဲ့ဝိဇာ၄ပါးရဲ့ရုပ်ထုလည်းဒီမှာရှိပါတယ်ဒါကတော့နာဂလှိုင်ကိုဖရားရဲ့ဘေးနားမှာရှိတဲ့ကြိုက်ထီယိုးနဲ့ပုံစံတူတည်ထားတဲ့ဒီဖရားပဲဖြစ်ပါတယ်ဒီမှာတော့ဘာဥအောင်ချမ်းသာရဲ့ရုပ်ထုလည်းရှိတယ်ပြီးတော့ဒီဘက်မှာကနဂါမင်းရဲ့ရုပ်ထုလည်းဒီမှာတည်ထားတယ်ပြီးတော့ကျွန်တော်တို့ဒီကြိုက်ထီယိုးဇေဒီတော်လေးပုံစံတူတည်ထားတဲ့ဒီဇေဒီတော်လေးရဲ့ဒီဘက်ကိုကြည့်လိုက်ရင်ဒီမှာဂျိုင်းကြီးပုံစံမျိုးဖြစ်နေတယ်တောအုပ်ပုံစံမျိုးဖြစ်နေတဲ့မြင်ကွင်းလေးတစ်ခုရှိပါတယ်ဒီနေရာကလည်းဒီကြိုက်ထီယိုးဖျားတက်ပယ်တဲ့တကယ်လည်းတက်ပယ်ဖို့ကောင်းတဲ့ကြိုက်ထီယိုးဖျားဟိုဒီမှာလာပြီးတော့လည်းဖူးမြော်လို့ရပါတယ်ဒီကလှမ်းကြည့်လိုက်ရင်ကိုယ့်ဘက်ကိုတောင်ကုန်းအောက်ကဂျိုင်းဝမ်းပုံစံမျိုးဖြစ်နေတော့မသိရင်ဒီတောင်ကုန်းပေါ်မှာတည်ထားတဲ့ဖျားပုံစံမျိုးလေးဖြစ်နေပါတယ်ကျွန်တော်တို့အဲ့တော့ကျွန်တော်တို့ကြောက်ဖြစ်ရုပ်ကျွင်းနေရှိတဲ့နေရာကိုကျွန်တော်တို့တွားကြည့်အောင်နော်ဒါကတော့နာဂဇေဒီတော်ရဲ့နာဂလှိုင်ကိုဇေဒီတော်ရဲ့အရှိဘက်မို့ဇောင်းတဲ့နေရာပဲဖြစ်ပါတယ်ဒီဇောင်းတဲ့နေရာမှာတော့ဒီမှာမိချောင်းရုပ်ထုတွေဒီမှာနှစ်ခုလှေကားလက်ရဲမှာအလှဆင်တာတကယ်ကိုအသက်ဝင်တဲ့မိချောင်းရုပ်ထုတွေပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အပေါ်ကိုတစ်ချက်တော့ကြည့်အောင်နော်ဒါကတော့ဇေဒီတော်ရဲ့ရင်မြင်တော်မှာရှိတယ်ဆရာတော်ကြီးကလေးဝဆရာတော်ကြီးရဲ့ဓာတ်ခန်းပဲဖြစ်ပါတယ်ဒီဓာတ်ခန်းထဲမှာကထူးဆန်းတဲ့ကြောက်ဖြစ်ရုပ်ချင်းတွေဒီထဲမှာပြထားပါတယ်ဒီပြီးတော့ဒီမှာကဘာလဲဆိုတော့ရခိုင်ပြည်နယ်မန်အောင်မြို့မှာတဲ့မီးတောင်ကျွန်းအနီးမှာတွေ့ရှိတဲ့ဥကြိုပါတဲ့နဂါးရဲ့ကြောက်ဖြစ်ရုပ်ကျွင်းကိုဒီမှာပြထားတယ်နဂါးရဲ့ကြောက်ဖြစ်ရုပ်ကျွင်းကလည်း89ပေရှည်တဲ့နဂါးကြောက်ဖြစ်ရုပ်ကျွင်းဒီမှာပြထားတာပဲဖြစ်ပါတယ်ပြီးတော့ဒီမှာဥကောင်းလဲပါတယ်ဒီခန္ဓာကိုယ်အလျားကြီးကိုလည်းအယိုးစုကြီးကိုလည်းဒီမှာပြထားတဲ့နဂါးကြောက်ဖြစ်ရုပ်ကျွင်းကြီးပါပြီးတော့ဒီမှာကကျွန်တော်တို့သူတို့ယူဆတာတော့ဘလူးကောင်းလို့ယူဆတယ်ခေါင်းနှလုံးပူးနေတဲ့ကြောက်ဖြစ်ရုပ်ကျွင်းဒါကတော့ချင်းပြည်နယ်ကနေချင်းပြည်နယ်ပလက်ဝနာကနေတွေ့ရှိခဲ့တဲ့ကြောက်ဖြစ်ရုပ်ကျွင်းတွေပါဒီမှာကတော့ခေါင်းနှလုံးဒီမှာဆိုလဲခေါင်း၃လုံးနဲ့ဘလူးဒီမှာလဲခေါင်း၃လုံးဒီမှာကတော့ဥကြိုပါတဲ့ငရဲသားရဲ့အယိုးစုလို့သူတို့ယူဆရတဲ့ဒီအယိုးစုတစ်ခုဒီမှာပြထားပါတယ်ဒီမှာကတော့ဆရာတော်ရဲ့ဓာတ်ခန်းပဲဖြစ်ပါတယ်ကျွန်တော်တို့ဒီဆရာတော်ရဲ့ဓာတ်ခန်းထဲမှာဒီကြောက်ဖြစ်ရုပ်ကျွင်းတွေကဒါပြထားတာပဲဖြစ်ပါတယ်နဂါးဆိုလဲကျွန်တော်တို့ရင်လုံးဝပြောနေကြတဲ့နဂါးဆိုတာအခုတကယ်ရှိတဲ့နဂါးလို့ပြောရမှာပါအလျားကလည်း89ပေတောင်ရှိတယ်ဆိုတော့တော်တော်ရှည်တဲ့တော်တော်ကြီးအကောင်လည်းတော်တော်ကြီးမဲ့နဂါးမျိုးပဲဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ဆရာတော်ရဲ့ဓာတ်ခန်းအရှိမှာကဒီနဂါးမဲ့တော်နဲ့ဒီရိုးရနတ်တွေရဲ့ဓာတ်ခန်းလေးဒီမှာရှိပါတယ်ပြီးတော့ဒီမှာမွေကြောက်ဖြစ်ရုပ်ကျွင်းနှစ်ခုလည်းဒီမှာပြထားပါတယ်ဒါနဂါးမဲ့တော်နဲ့ဒီရိုးရနတ်တွေရဲ့ဓာတ်ခန်းပဲဖြစ်ပါတယ်ဒီမှာကတော့နာဂလှိုင်ကိုဘိုးဘိုးကြီးရဲ့ရုပ်ထုလည်းဒီမှာရှိပါတယ်အဲ့ဒီတော့ကျွန်တော်တို့ဘုရားထဲမှာရှိတဲ့တခြားနေရာလေးတွေတော့ကြည့်အောင်နော်ဒါကတော့ကျွန်တော်တို့နာဂလှိုင်ကိုရဲ့ရင်မြင်တော်နေရာပဲဖြစ်ပါတယ်ဒီရင်မြင်တော်နေရာကလည်းဒီဂျိုဒိုင်နေလည်းရှိတယ်ဒီဂျိုဒိုင်နေကလည်းလာရောက်ပြီးတော့ဒီကိုရရကိစ္စတွေဘုရားကိုစီမီပူဇော်တာတွေကိုဒီမှာလုပ်လို့ရပါတယ်ဒီကလည်းဇီတော်ကိုလှမ်းမြင်နေရတဲ့နေရာလေးပဲဖြစ်ပါတယ်
ဒီဟာကတော့ကျွန်တော်တို့ဒီဖျားရဲ့ဒီပရဝဏ်ထဲမှာရှိတဲ့ကြက်မင်းအယုတ်ပဲဖြစ်ပါတယ်ဒီကြက်မင်းကဒီကျွန်တော်တို့1956ခုနှစ်တုန်းကဥဖေဝင်းဒေါ်နုနုတို့ကနေပြီးတော့ဒီဂျပန်ကနေပြီးတော့ဒီဂျပန်ကိုချီမြို့ကနေပြီးတော့ယူလာတယ်လို့ပြောတယ်ဒါပေမဲ့ဒီမှာတချို့ပြောကြတာကတော့ဒီယူလာတဲ့အရှင်လို့လည်းပြောတယ်ဒီမှာတေသွားတဲ့အချိန်မှာဆေးစိမ်ပြီးတော့ဒီလိုမျိုးပြန်ထားတာပေါ့နော်ဒါပေမဲ့တချို့ပြောတော့လေယူလာတဲ့ဆေးစိမ်ပြီးယူလာလို့လည်းပြောတယ်ဘယ်ဟာအမှန်လဲတော့မသိဘူးเนาะဒီအတိအကျတော့ဒီထဲမှာကိုးကားထားတဲ့စာတွေတော့မရှိဘူးဒီကြက်မင်းကဒီသူ့ရဲ့အမီးကလည်း6ပေနဲ့3လက်မှရှိတဲ့အမီးပဲဖြစ်ပါတယ်ဒါကတော့ဒီဇေဒီတော်ရဲ့အရှိမရှိတဲ့အဘဘိုးမင်းကောင်ရဲ့တန်တန်းပဲဖြစ်ပါတယ်ဒီမှာအဘဘိုးမင်းကောင်ရုပ်ထုကိုလည်းရွှေချထားတာဒီမှာတွေ့ရပါတယ်ပြီးတော့ဒီမှာကဒါအဖိုးကလေးဝဆရာတော်ရဲ့ရုပ်ထုပဲဖြစ်ပါတယ်ဒါအဖိုးကလေးဝဆရာတော်ရဲ့တန်တန်းဒီမှာအဖိုးကလေးဝဆရာတော်ကိုလည်းဒီမှာလာပြီးဖူးလို့ရပါတယ်ဒါကတော့ဗာမဲ့ဆရာတော်ကြီးရဲ့ဒီရုပ်ထုကိုဒီအခန်းထဲမှာပူဇော်ထားတာပဲဖြစ်ပါတယ်ဒီမှာလည်းလာပြီးဖူးလို့ရပါတယ်ဗာမဲ့ဆရာတော်ကြီးဒီမှာလည်းကျွန်တော်တို့ရိုးရနက်တွေကိုဒီမှာနန်းအနေနဲ့ဒီမှာပြုလုပ်ပေးထားတာပဲဖြစ်ပါတယ်ဒီမှာလည်းရိုးရနက်တွေပူဇော်တဲ့အလေးထားရှိတဲ့လူတွေဒီမှာလာရောက်ပူဇော်လို့လည်းရပါတယ်ဒါကတော့ဒုတိယမြောက်ဆရာတော်ကြီးရဲ့အိမ်မက်အရာတည်ထားတဲ့စင်ဖြူနဲ့ဖျားပဲဖြစ်ပါတယ်ဒီမှာစင်ဖြူအပေါ်မှာဖျားကိုဖျားစင်းတို့တင်ထားတဲ့စင်ဖြူဖျားပဲဖြစ်ပါတယ်ပြီးတော့ဒီမှာကဒီဖျားကိုစောင့်ရှောက်နေတဲ့ဒီတိုက်မဲတော်တွေဖြစ်တဲ့မမင်းစိန်နဲ့မမင်းသိန်ရဲ့ဒီမှာဒီထားထားတဲ့ဒီဓာတ်ခမ်းပေါ့နော်အဲကြောင့်ဓာတ်နန်းပဲဖြစ်ပါတယ်ဒီမှာတော့အမတော်မြန်နန်းတွေဓာတ်နန်းလေးဒီမှာရှိပါတယ်ဒီမှာကတော့ဆရာတော်ကြီးရဲ့ရုပ်ထုတွေကိုပူဇော်ထားတာပဲဖြစ်ပါတယ်ဒီဟာဆိုလို့ရှိရင်လည်းအဖိုးကလေးဝဆရာတော်ကြီးရဲ့ရုပ်ထုဒီဘက်မှာဆိုလည်းလေဒီဆရာတော်ကြီးရဲ့ရုပ်ထုဒီဘက်ဒီမှာလည်းတခြားဆရာတော်တွေရဲ့ထေဝါကြီးဆရာတော်ကြီးတွေရဲ့ရုပ်ထုတွေဒီမှာပူဇော်ထားတာပဲဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ဘာဘိုးဘိုးအောင်ဘာဘိုးမင်းကောင်တို့ရဲ့ရုပ်ထုတွေဒီမှာပူဇော်ထားတယ်ပြီးလို့ရှိရင်ဒီမှာရကန်းစင်အောင်ဆရာတော်ပြီးလို့ရှိရင်ဒီမှာဘာမဲ့ဆရာတော်တို့ဒီဆရာတော်ကြီးတွေရဲ့ရုပ်ထုတွေပူဇော်ထားတာဖြစ်ပါတယ်ဆရာတော်ကြီးရဲ့ရုပ်ထုတွေကိုပူဇော်ထားတဲ့ဒီနန်းဆောင်တွေရဲ့ဘေးနားမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာလောကပါဠမေတော်ကြီးကိုဒီမှာထုလုပ်ထားတာပဲဖြစ်ပါတယ်ဒီမှာလောကပါဠမေတော်ကြီးရဲ့နန်းဖြစ်ပါတယ်ဒီမှာလည်းလာရောက်ပူဇော်လို့လည်းရပါတယ်ပြီးတော့ကျွန်တော်တို့ဒီနေရာကနေဇေဒီတော်ကိုမြင်ရတဲ့မြင်ခွင့်ကတော်ရိပ်တောင်ရိပ်လေးနဲ့လုံးဝအေးချမ်းပြီးတော့ဇေဒီတော်ကိုလှမ်းပြီးဖူးလို့ရတယ်မြင်ခွင့်လေးရတယ်တကယ်တော်ရိပ်တောင်ရိပ်ထဲကနေပြီးတော့ဘုရားလာဖူးနေရတယ်လို့မျိုးပဲအရန်အေးချမ်းတဲ့နေရာလေးပဲဖြစ်ပါတယ်တောအုပ်လေးပဲဖြစ်ပါတယ်ဒီဇီရောရဲ့ပရဝံကလည်းလုံးဝတောရိပ်တောင်ရိပ်လေးတွေနဲ့အေးချမ်းပြီးတော့အရန်စိတ်ငြိမ်တဲ့နေရာလေးပါဒီမှာလည်းတရားအထုတ်လို့ကောင်းတဲ့နေရာလေးပဲဖြစ်ပါတယ်ဒီနေရာဒီဇီရီတော်တည်ထားတဲ့နေရာမှာလည်းကျွန်တော်တို့ဒီမေလမှုမင်းသမီးရဲ့မွေးစားဖခင်ဖြစ်တဲ့တိတ်တရတိတ်ကြီးကလည်းဒီမှာတရားအထုတ်ခဲ့တဲ့နေရာပဲဖြစ်ပါတယ်ဒါကတော့နာဂလိုင်ကူဖျားဝင်းထဲမှာရှိတဲ့ဟိန္ဒူဘာသာဝင်တွေထွတ်မြတ်ထားပြီးကိုးကွယ်တဲ့ဒီမေတော်တွေနဲ့ဒီဘိုးတော်တွေရဲ့ရုပ်ထုတွေပဲဖြစ်ပါတယ်ဒါကတော့မဟာအပိန်းနဲ့ဒီမှာကလက်ချမီမေတော်ဒီမှာကတော့ကာလီမေတော်ဒါကတော့စန်နီမေတော်ဟိုဘက်အထဲထဲမှာလည်းရှီဘာရဲ့ရှီဘာဒီဘာဘာပေါ့နော်အဲ့ရုပ်ထုရှိပါတယ်ပြီးတော့ကျွန်တော်တို့ဒီအဆောင်ထဲမှာပဲဒီဘက်မှာကရှင်၄ပါးဒီမှာလည်းလာပြီးဖူးလို့ရပါတယ်ရှင်၄ပါးပြီးတော့ဒီဘက်မှာလည်းဟိန္ဒူဘာသာဝင်တွေကိုးကွယ်တဲ့မွေမေတော်အဲ့တော့ဒီနေရာကကျွန်တော်တို့ဒီရုပ်ထုတွေရှိရတယ်ဒီဟိန္ဒူဘာသာဝင်တွေရဲ့ဒီမေတော်တွေဒီဘိုးတော်တွေရဲ့ရုပ်ထုတွေဒီမှာရှိရတဲ့အဓိကအကြောင်းရင်းကတော့ခုနကကျွန်တော်တို့အဘပြောပြသလိုပဲဒီဟာကိုပြန်လဲတူးဖော်တဲ့အချိန်မှာဒီအိန္ဒိယကအတုံးဆောင်နေပြီးတော့ဒီနတ်ရုပ်တွေကိုဒီမှာတွေ့ရတဲ့အတွက်ကြောင့်ဒီအဆက်တွေရှိတယ်ဆိုပြီးတော့ဒီရုပ်ထုတွေကိုလည်းဒီမှာထားတာပဲဖြစ်ပါတယ်ဒီကနေပြီးတော့ဟိန္ဒူဘာသာဝင်တွေဒီမှာလာရောက်ပူဇော်ကြတယ်ပသကြတယ်ဒီဟိန္ဒူဘာသာဝင်တွေရဲ့ဒီကိုးကွယ်မှုအတိုင်းပဲဒီမှာပြုလုပ်နေကြတာပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့နာဂလိုင်ကူဖျားဘလော့လေးကတော့ဒီမှာပဲပြီးဆုံးပါပြီ
နောက်ထပ်ဖရားဘလော့တွေကိုဆက်လက်တင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့ YouTube channel လေးကို subscribe လုပ်ပေးကြပါအောင်လို့ပြောရင်းနဲ့ကျွန်တော်တို့နောက်ထပ်ဖရားဘလော့တွေမှာဆက်လက်ဆုံတွေ့ကြမယ်နော်